English to Burmese translation. The makers made a sign for her to follow him. Mosia tu naga ni like bu ma lan chin ne pya like de. They set off together through the forest in silence. သူတို့နှစ်ဦးကတိတ်တိတ်ဆိတ်ဆိတ်နဲ့ပဲဒီတောတောင်ကြီးကိုဖြတ်ပြီးတော့ခီးစတင်ထွက်ခဲ့ကြတယ် She's pretty, he was thinking, as the shadows cast by the trees rapidly lengthened and shifted as the sun sank lower on the horizon. သူမလှလိုက်တာလို့သူကတွေးတောနေခဲ့တယ်ဘလို့ချိန်မှာတွေးနေခဲ့လဲဆိုတော့ဒီတစ်ပင်ကြီးရဲ့အရေးအာဝါဒတွေနှင်းမြန်စွာဖြတ်တန်းနေပြီးတော့မကြခင်မှာပဲဒီနေမင်းရငုံရှုပြောက်ွယ်တော့မဲ့အလားတန်ဖြစ်နေတဲ့အချိန်မှာပေါ့ But I'm twice her age. ဒါမှငါသူမရဲ့အသက်2ဆလောက်ဖြစ်နေတယ် This, he knew, meant that he might well suffer. ဒါကြောင့်လည်းသူကခံစားရမယ်ဆိုတော့သိနေခဲ့တယ် Rita felt irritated by the silence of the man walking beside her. Rita သူ့ရဲ့ဘေးမှာလမ်းလျှောက်နေတဲ့အမျိုးသားတယောက်ကတိတ်တိတ်ဆိတ်ဆိတ်ဖြစ်နေလို့မလို့စိတ်တူဒေါသထွက်လာတယ်စိတ်ရှုပ်လာတယ် He hadn't even deigned to respond to her last remark. သူကပြောရမယ်ဆိုရင်သူမနောက်ဆုံးပြောလိုက်တဲ့စကားပေါ်မှာတော့ဘာမှမှတ်ချက်ပေးတာမျိုးမရှိဘဲနဲ့တိတ်ဆိတ်ငြိမ်သက်နေတယ် The forest floor was wet and covered in fallen leaves. ဒီတစ်တောရဲ့ပြန်ပြောရမယ်ဆိုတော့ဒီတစ်ပင်ရဲ့မြေပေါ့နော်ဒီတောတောင်ရဲ့မြေကလည်းဆိုးဆွနေပြီးတော့ဒီတစ်ရွက်တွေကြွေကျနေတဲ့တစ်ရွက်တွေနဲ့လည်းဖုံးလွှမ်းနေတယ်အဲ့လိုမြေကြီးတွေကလည်းဆိုးဆွနေပေါ့နော် She too noticed the shadows changing and the rapid approach of night. သူမကိုယ်တိုင်လည်းသတိထားမိရဲ့ဒီအရေးတရားလင်းလင်းမြန်မြန်နဲ့ပြောင်းလဲသွားပြီးတော့ညပိုင်းရောက်လာပြီဆိုတော့သတိထားမိတယ်။နေဝင်လာပြီပေါ့နော်ပြောရမယ်ဆိုရင်တော့ So it would be dark soon and they didn't have a flashlight with them. အဲ့တော့မကြခင်မှာတော်တော်လေးမှောင်လာမှဖြစ်ပြီးတော့သူတို့နှစ်ဦးမှဆိုရင်ဒီလက်နေတမီတော့ပေါင်မလာခဲ့ဘူး။